အားလုံးတော့ခொနည်းသားသမီးပေါင်းနှလုံးစိတ်ဝမ်းအေးချမ်းပါစေခင်ဗျာဒီကနေ့ကတော့ကျွန်တော်တို့အဲလူလူကောင်းဆောင်ဒေါအောင်ဆန်းစစ်ကြည်နဲ့ပတ်သက်တဲ့အမှတ်တရတွေကိုပေါ့နော်ကျွန်တော်တို့ဒီကုနေ့ရောက်အများကြီးတော့ကျွန်တော်ကတော့အများကြီးမကြုံတွေ့ဘူးပါဘူးကျွန်တော်လူလူကောင်းဆောင်ဒေါအောင်ဆန်းစစ်ကြည်နဲ့တခါပဲဆုံဘူးလေအဲ့ဒါကကျွန်တော်တို့ဦးသိန်းစိန်အစိုးရလက်ထက်မှာအကျယ်ချုပ်ကနေပြန်ပြီးတော့ကျေကျုပ်ပေါ့နော်ထားထားတဲ့အချိန်မှာပြန်လွတ်မြောက်ပေးလိုက်ပြီပေါ့နော်ပြန်လွတ်မြောက်ပေးလိုက်တဲ့အခါမှာကျွန်တော်တို့တန်ချက်တွေဒီလူလူကောင်းဆောင်ဒေါ်စန်းစုကြည်အိမ်ရှိမှာတန်ချက်သမားတွေတန်ချက်သွားတိုင်ခွင့်ပြုလိုက်တဲ့အချိန်ပေါ့ဦးသိန်းစိန်အစိုးရလက်ထက်အဲ့မှာကျွန်တော်တန်ချက်တစ်ခါသွားတိုင်ဘူးလေသွားတိုင်ဘူးတဲ့အခါမှာကျွန်တော်တန်ချက်တိုင်နေမေဒေါ်စန်းစုကြည်ကသူခြံစည်းရိုးလေးမှာထုံးစံတိုင်ခေါင်းလေးထွက်ပြီးကြည်နေတယ်တန်ကြပြီးတိုင်ပြီးွားတဲ့အချိန်မှာဆင်းပြီးတော့လာနှုတ်ဆက်တယ်အဲ့တော့လူကျွန်တော်ဦးအေရတို့ရောဦးကျော်ထူးတို့ရောအများကြီးပေါ့နော်လူကျွန်တော်အယောက်30လောက်ကိုလာပြီးနှုတ်ဆက်တယ်နှုတ်ဆက်ပြီးတော့မြမငွေ5000ထုတ်ပေးတယ်ဒီ5000ကဘာမှသားတို့အတွက်သုံးဖို့ဟိုစားဖို့အတွက်အဆင်မပြေပါဘူးရေပဲဝယ်တော့ကြပါဆိုပြီးတော့အမေလည်းဒါပဲတတ်နိုင်တယ်ဆိုပြီးတော့အမှတ်တရပေါ့နော်ဒါလေးရတော့ဒီတိုင်းပြည်မှာကာလရှည်ကြကျွန်တော်တို့အကျယ်ကျုပ်တွေအချင်းကျုပ်တွေအလဲကျုပ်တွေနဲ့ရှုပ်ရှက်ခတ်နေအောင်အာနာရှင်ကဒုက္ခပေးထားတဲ့လူလူကောင်းဆောင်မှာကြွယ်ဝချမ်းသာမှုကဒါလောက်ပဲရှိတယ်ဒါတမင်ဖန်တီးတာတော့မဟုတ်သူ့မှာရှိသလောက်လေးပေးတဲ့အမှတ်တရတစ်ခုတော့ကျွန်တော်ကတော့ဂျုံဘူးတယ်ကိုမင်းသွေးတစ်တို့နဲ့ကတော့အများကြီးဂျုံဘူးမှာပဲအဲ့ထဲမှာမှပြည်သူဘူးမျှဝေပေးလို့ရတဲ့လူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့ချစ်စရာကောင်းတဲ့စိတ်ဓာတ်လေးကိုနည်းနည်းမျှဝေပေးပါဦးဟုတ်ကဲ့ကျွန်တော်ဒီဒေါ်ဆန်းစုကြည်နဲ့ပေါ့ပြောရမယ်ဆိုတော့အများကြီးအရက်အမှတ်တရတွေအများကြီးမရှိခဲ့ဘူးသို့တော့လူတွေဒီလိုမျိုးတွေ့ပြီးတော့တွေ့ဆုံဆွေးနွေးတဲ့စကားပြောတဲ့အဲကိစ္စတော့နှစ်ခါသုံးခါတော့ရှိရဲ့အဲ့ထဲမှာအမှတ်တရဖြစ်တဲ့ကိစ္စတွေလည်းရှိရဲ့ပေါ့နော်နောက်တစ်ခုကကျတော့ तू ဟိုဟာဒီ तू မပါဘူး तू ကိုယ်တိုင်ကာယကံရှင်ကိုယ်တိုင်မပါဘူးဒါပေမဲ့ပြင်ပမှာသူ့ဘုံမှာဒီចောင်းသားလူငယ်တွေကဘလို့တံမိုးထားလဲဆိုရဲ့အတွေ့အကြုံလည်းရှိဟုတ်ကဲ့အဲ့ဒါဝင်းနေနဲ့လည်းဆိုင်နေဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လည်းသိကြပါတယ်ဟုတ်ကဲ့ကျွန်တော်ဒီ2005ကာလတုန်းကအရှိပိုင်းတက်ကတူမှာကြောင်းတက်ကြတော့ဒီဒီလိုပဲမိုးရင်းကာလရောက်လာဒေါအောင်ဆန်းစုကြည်မွေးနေပေါ့နော်ဥမာကျွန်တော်ကန်နီမှာထိုင်ပြီးတငယ်ချင်းနေနေစကားပြောနေဟိုဟာကျွန်တော်ကတော့ချစ်စနိုးနဲ့ခေါ်တာဘွားတော်လို့ခေါ်တာဒါ energy ရှိနေ energy လူငယ်တွေတော်တော်များများလည်းအဲ့လိုခေါ်တော့သူတို့ခေါ်တဲ့အတိုင်းပဲကျွန်တော်လိုက်ခေါ်ငါတို့ဘွားတော်မွေးနေတစ်ခုလောက်ကြအောင်ပေါ့အဲ့ချိန်သူကကြေကျုပ်ကြတယ်ဟုတ်ကဲ့ဆိုတော့ဘယ်လိုလောက်ကြမလဲလိုက်စင်းသားနေမှာနောက်ဆုံးမှာဒီဒေါအောင်ဆန်းစုကြည်ပုံရင်နောက်သူ့အဖေဘိုးကျောင်းဆန်းပုံရင်ဒီပုံလေးကိုမျက်နှာနှစ်ဖက်နဲ့အဲ့ဟာငါတို့ထုတ်ပြီးတော့အเจ้าမှာမတိအောင်ငွေကြမှာပေါ့အဲ့အချိန်မှာအဲ့ပုံလေးလက်ထဲကင်ထားရအောင်ဖန်ခံရတဲ့အချိန်ဟုတ်ဆိုတော့ကျွန်တော်တို့ကဟိုတံမိုးထားပြီးတော့ဒီတိုင်းတော့ဝေခြင်းတယ်ကာလာအချိန်ကြီးကအဆင်မပြေဘူးဒါကြောင့်မလို့အဆင်ပြေသလိုဝေမယ်ဆိုပြီးတော့ကျွန်တော်တို့အဲ့ဓာတ်ပုံလေးထုတ်ပြီးတော့အဲ့နေ့မှာမွေးနေ့ရက်မှာကျွန်တော်တို့အเจ้าထဲမှာလိုက်ကျဲချလိုက်တာဟုတ်အเจ้าအပေါ်ဓာတ်ကနေပြီးတော့လဲကျဲချတယ်အဲ့အเจ้าထဲအဝင်မှာလဲကျွန်တော်တို့လမ်းအဲ့ဒီအုတ်ပေါင်းတွေပေါ်မှာလိုက်ထောင်ထားတယ်ပေါ့နော်ဟုတ်အဲ့နေခင်းဘက်လောက်ကျတော့တီသွားအကြောင်းလုံးညိုရင်းတွေထောက်လိုင်းတွေလိုက်လာဒါပေမဲ့ကျွန်တော်တို့တငယ်ချင်းတွေလိုက်ဖြတ်လျှောက်ကြည့်ရခြင်းမှာညနေပိုင်းမှာလွတ်ပြစ်သွားတဲ့ပုံတစ်ပုံမှမတွေ့ဘူးကျွန်တော်တို့အဲ့အုတ်ပေါင်းတွေထောင်ထားတဲ့ပုံတွေလည်းမရှိရောဘူးဆိုတော့ကျွန်တော်တို့ကလည်းကြည့်နေရပါတော့သူငါတို့ပြဲချလိုက်တာဘလို့မျိုးအဲចောင်းသားတွေဘက်တုံ့ပြန်လဲပေါ့တော်တော်များများကလမ်းပေါ်မှာတွေ့ယူသွားကြတယ်ဟာယူသွားစောက်ထဲမှာတစ်ခုတ်တရထည့်ပြီးတော့တင်းသွားကြတယ်အဲ့ဒါတပုံးမှမတွေ့ဘူးဒါအမတန်ကြောက်စရာကောင်းနေတဲ့အချိန်ပေါ့နော်ကျွန်တော်တို့ဒီကြောက်တရားနဲ့အုတ်ချုံနဲ့ဒါဖိနေမှုနဲ့ကြည်ဒေါအောင်ဆန်းစုကြည်ပုံနဲ့ကိုဝေစုပုံနဲ့တွေ့လို့ရှိရင်ဒါဘာမဆိုဖြစ်သွားနိုင်ဘလောက်တိတို့အေးယူတာရောဟိုကိုယ်တိုင်မကြုံဘူးပဲပဲကိုယ်တိုင်မကြုံဘူးပဲကျွန်တော်တို့ဒီနိုင်ငံရေးလှုပ်ရှားမှုလုပ်တဲ့ចောင်းသားတွေဆိုလို့ရှင်ចောင်းအပိဒတ်နာတာနှစ်ကာလအပိုင်းခြားနဲ့နာတာဘာတော့ပုံလေးတက်သေးရှိနေပဲအဲ့လိုမျိုးအခြေအနေမှာဘာအကုန်လုံးက risk ယူပြီးတော့ယူသွားကြတာဘာလို့သူ့ပုံကိုကျွန်တော်တို့ကျဲတာလဲလှုပ်ရတယ်လုံညိုရင်းချင်းနဲ့အဲ့တော့လမ်းပေါ်မှာကြာနေတယ်လမ်းပေါ်မှာကြာတယ်ဒါကိုတခုတ်တရနဲ့တီးဦးတရယူသွားတာဘလူးမဖြစ်သွားပါတော့နေမိသွားတာမလုပ်ကြဖြစ်မှာဆိုလို့ဟုတ်ဆိုတော့အဲ့ဒါကသူမရှိဒါဒီဖြစ်စင်မှာတော့တကယ်ကန်ရှိမရှိဘူးဒါပေမဲ့သူ့နောက်ွယ်မှာဒီတိုင်းပြည်ရဲ့တာဝန်ထမ်းဆောင်မယ်အနာကမျိုးဆက်ចောင်းသားတွေကဒီလူလူကောင်းဆောင်ပေါ်မှာဘလူးတက်မှုထားလဲဆိုတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့ဒီဖြစ်စင်နဲ့အဲ့ရအမှတ်တရပါဒုတိယအမှတ်တရတော့နည်းနည်းတော့ဟာသဆန်တယ်ကျွန်တော်တို့ဆို꿰ရမှာခဏခဏရီမောနဲ့ပြောကြတာပေါ့နော်ဆိုတော့ဒီ energy ရုံးမှာဒေါ်ဒေါ်ဆန်းစုကြည်လွမြောက်လာတဲ့အချိန်မှာကျွန်တော်ဘာကတော့ခေါင်းဆောင်ရင်းနဲ့အစည်းအဝေးလုပ်မယ်ပေါ့နော်သူကဒေါ်စုနဲ့တွေ့ချင်းကျွန်တော်စတင်တော့သူကလည်းတွေ့မယ်စကားပြောချင်းတော့တောင်သားသမဂ္ဂကိစ္စကြီးပြောမယ်လို့
ကျွန်တော်တို့ရုံငန်းကိုသွားကြတော့လည်းအပိုင်ပိုင်နေများတော့ကျွန်တော်အောက်မှာထိုင်ဆောင်ရပြီတက်တော့တက်တော့ဆိုဝေယုံသုံးကတက်တာကိုစီကိုစီရင်ထဲမှာလည်းဒီចောင်းသားရင်မှာပြောကျင်တဲ့စကားတွေရှိရအောင်သူပြောတာလည်းနားထောင်ကျင်ဆိုရော့ရော့ချင်းမှာပဲကျွန်တော်စီကအဲចောင်းသူတယောက်ကဇပွဲပေါ်မှာအမှန်အိုက်ပွင့်ပန်းဟိုးလေးဟာဂျပန်တန်အမတ်ကသူ့ကိုလက်ဆောင်ပေးတာအိုက်ပန်းဟိုးလေးကိုသူကဟိုဟာတော်တော်လေးတောင်းမှုထားတယ်လို့ပြောပန်းဟိုးလေးဟုတ်ကဲ့ဂျပန်ပန်းဟိုးလေးမှာပန်းလေး2ပွင့်3ပွင့်စိုက်တာဟုတ်ကဲ့သူကထိုင်နေတယ်ကျွန်တော်ကဝင်လာဟိုအမေမင်္ဂလာပါအနီမင်္ဂလာပါတဲ့ဝင်နှုတ်ဆက်နေចောင်းသူတယောက်ကအဲ့တန်းပန်းဟိုးကိုတိုက်ချလိုက်တယ်ဟုတ်တိုက်ချတော့ပန်းဟိုးကကွက်သူလဲသွားပြီးဇပွဲမှာကွဲသွားရည်ရည်လေးရွှေသွားအဲ့ချိန်မှာဟိုရရရတားတော့ဘာမှမဖြစ်ဘူးလေတယောက်ပြေးလာပြီးတော့ဒီဟာဟိုဟာဖြစ်တယ်ဗောနအနီတောင်းပန်ပါတယ်ဗောဟိုဟာစကားတော့စမပြောသေးကိုဘက်ကစပေါင်းနေပြီးတော့ဆိုတော့ဘက်ကလည်းပြောဟိုပြန်ထွက်လာမှသိရတာအနီနေတယ်ဘာမှမဖြစ်ပါဘူးကျွန်တော်တို့ ਨੇ စကားပြောတဲ့အပေါ်မှာပဲအာယုံဆိုင်တယ်ဆိုတော့ဒီပန်းဟိုးကတာမန်လို့ပဲကျွန်တော်ကထင်ထားတာသူချက်ချင်းပြောင်းလဲသွားတာဘာမှမရှိဘူးရတဲ့တားလို့ဘာမှမဖြစ်ဘူးဒီတိုင်းလေးပဲပြတ်သွားလဲမရှိဘူးအဓိကသူဥတီချက်ထားတာကျွန်တော်တို့ ਨੇ စကားပြောတဲ့ဥစ္စာကိုပဲဥတီချက်ထားဟုတ်ကဲ့ဒါပေမဲ့အဲ့ဒီမှာစကားပြောတယ်အဲဒီចောင်းသားသမဂ္ဂတဲ့ကိစ္စနဲ့ပတ်သက်အများကြီးလည်းပြောပြတယ်ပြန်လို့ထွက်လာတဲ့အချိန်ကြောင်းမှာကျွန်တော်တို့ဒီအောက်ကဒီအန်ဒီဘေးအနားမှာနေတဲ့ကိုဘောကြီးကပြောတာဟာမင်းတို့အဲ့ဒါဟိုဟာဘွားတော်ကတော်တော်ဒီပန်းကိုလေးကိုတော်တော်မျက်နှိုးတာတဲ့သူ့ကိုအမှတ်တရလက်ဆောင်ပေးတာဘာမှမပြောဘူးလားမဆူဘူးလားမဆူပါဘူးဘာမှမပြောဘူးသူအဲ့မှာကျွန်တော်ဘာသွားတွေ့ရလဲဆိုသူပတ်စင်နေရတံမိုးထားတဲ့ပစ္စည်းရှိရဲ့ဟုတ်တစ်ဖက်မှာကနိုင်ငံရဲ့ပညာရေးအကိစ္စကိုကျွန်တော်တို့ ਨੇ ပြောရမှာရှိဘယ်ဟာရေးကြီးလဲဆိုတာသိရဲ့သူတံမိုးထားတဲ့နှမျောစိတ်လူတယောက်အနေနဲ့ပုထုဆိုင်တော့ရှိမှာဟုတ်ကျွန်တော်တို့ကြားဘူးလားဘာဟိုဘလူအမှတ်တရလေးပဲဖြစ်ဖြစ်တံမိုးနဲတာပဲဖြစ်ဖြစ်ဘွာအမှတ်တရကြိုက်တယ်ဆိုတာတံမိုးထားဒါပေမဲ့အဲ့ဟာကအရေးမကြီးဘူးဆိုတာသူကသူတံမိုးထားမှုပြိုကွဲသွားရဲ့ပျက်စီးသွားရဲ့လေသူดาวလက်ခံနိုင်တယ်တစ်ဖက်မှာအရေးကြီးတဲ့ကိစ္စကိုဟိုအရေးကြီးတဲ့အရာရှိကြပါဟုတ်အဲ့ရမှာဒီဒါကိုတိုင်းတို့လည်းဟိုအငိမ့်ဖြုတ်ရွေးဝဲပါလို့ရင်ဒီပြက်လုံးထဲမှာထည့်ပြောရကျွန်တော်တွေ့ရတယ်လေဘာလို့ဆိုဟိုအမေကပြောတယ်သူ့ဟိုထောင်ကထောင်အနာပိုင်းနေနဲ့ဟိုစကားစလာပြီးတော့အဲကွန်းတက်ပေးမယ်ဆိုပြီးခဲ့တဲ့နေရာဒီတော့ကအဲ့တော့သူတခွန်းပဲပြောတယ်တထောင်လုံးကိုအဲကွန်းတက်ပေးနိုင်တယ်ဆိုလို့ရှိရင်သူ့ကိုလည်းလာတက်ပါဆိုအဲ့အဲ့ဟာကအဒီကခုနပြောတဲ့ဟာလေး ਨੇ တွားပြီးဆက်ဆက်ပြီးကျွန်တော်အဲ့တရင်ကြတော့တွေးမိတာ။ဟောသူ့မှာသူ့ပတ်စင်နဲ့တံမိုးထားမှုတွေရှိရဲ့သူသဘောကျတာရှိရဲ့ဒါကြီးပျက်စီးသွားတဲ့ဆိုရင်တော့မှသူ့အနေနဲ့နိုင်ငံရဲ့အနာဂတ်နိုင်ငံအတွက်ကိုပဲစဉ်းစားတဲ့လူမျိုးဖြစ်တယ်ဘောနော်။အဲ့တော့သူ့ပတ်စင်နဲ့အရာအသက်ကြီးနေပြီးကျမ်းမာရေးမကောင်းဘူး။ဒါကိုအဲခွန်လာတက်မယ်ဆိုရင်တော့မှဘာကြီးဖြစ်ဖြစ်သူ့လက်ခံလိုက်ရင်လည်းဘာမှတပြီလုံးရောကျွန်တော်တို့ဘာမှပြောစရာမရှိဘူး။သို့သောဒါကိုလက်မခံဘူး။အားလုံးအခွင့်အရေးတန်းလူရမှလက်ခံမယ်ဆိုတာမျိုးတွေ့ရသူ့ရဲ့ပတ်စင်နဲ့ဆုံးလောက်ရတယ်ဘောနော်။ဒါတဘွာလုံးသူယက်တည်ခဲ့တဲ့ဟာလေးပါပဲအမတန်ချစ်စရာကောင်းတဲ့စိတ်ထားပါနော်အဲ့တော့ကျွန်တော်တို့ဒီကိုမင်းသွေးဆိုလဲဒါအာနာရှင်တွေကဖန်စီချုပ်တော့နော်ဘယ်နှခါခံတာ3កောက်ပေါ့3កောက်နော်ဆိုတော့ကျွန်တော်တို့ဒီအချုပ်တို့ထောင်လို့ဆိုတာကနေပျော်တဲ့နေရာမဟုတ်ဘူးအခက်ခဲဟိုပေါ့ကျွန်တော်တို့မနေ့ကကိုတင်လေးအောင်နေပြောတဲ့ပြောဆိုတဲ့ခါမှာလဲကျွန်တော်တို့ကသာလူကောင်းဆောင်ဘယ်နေရာမှာထားထားတာသူတို့ကထုတ်ပြန်တာမရှိဘူးလေမသိဘူးပေါ့နော်အစင်မပြေဘူးကတော့ဟိုများပါတယ်များပါဒီကောင်တွေကလူစိတ်မရှိတော့အစင်မပြေဘူးကများပါတယ်ကိုမင်းသွေးတို့ဆိုလည်းဒီထောင်၃ကလောက်ကြာထားတာဆိုတော့ပူတိမှာပါအဲ့တော့ဟိုဒေါန်ဆန်းစုကြည်အနေနဲ့မေစုအနေနဲ့ဘလောက်ခက်ခဲနိုင်လဲထောင်ထဲမှာကျင်းနေတာကတော့အနည်းဆုံးကတယောက်ထဲနေရမယ်ဟုတ်ဆိုတော့စကားပြောဖို့မရှိဘူးဘာဖြစ်လဲဆိုတော့နိုင်ငံရေးသမားတွေတော်တော်များများကိုထောင်ထဲချထားရင်အဆောင်မှာပေးနေတာမဟုတ်ဘူးစီယုံနေပြီးတော့ထောင်ဆန့်ကျင်မှုလှုပ်ဆောင်မယ်ဆိုတာမျိုးတွေသူတို့ငွေတွေကအဲ့လိုစိုးရင်ချက်ရှိတယ်အဲ့တော့နာမည်ကြီးနိုင်ငံရေးသမားမဟုတ်ရင်တော့မှသူတို့ထောင်တိုက်ထဲမှာတခါထည့်ပိတ်ထားတာဆိုတော့အနည်းဆုံးတော့ဟိုကျွန်တော်ပြီးခဲ့တဲ့ဒီအာနာသိမ့်မှုလုံကအဖမ်းခံရတယ်တစ်နှစ်တစ်လနေရအဲ့တစ်နှစ်တစ်လကိုတယောက်ထဲအခန်းထဲမှာအဲ့လိုထည့်ပိတ်ထားအခန်းကြီးကြီးလေးထဲမှာထည့်ပိတ်ထားကျွန်တော်တို့နေတိုင်းဆက်ဆံနေရတဲ့သူတွေကဒီနေဝင်တဲ့ညဝင်တဲ့နဲ့တိုက်ထောင်မှုနဲ့ကျွန်တော်တို့အခန်းအချင်းချင်းလောက်ပဲရှိရတာဖွင့်ပေးတဲ့အချင်းကျွန်တော်တို့ထွက်လို့ရရင်အချက်ခန်းချင်းပဲရှိရကျင်းနေတာသူလူ၁၀ယောက်ပြည့်အောင်လို့ဟိုဒီတစ်နှစ်လုံးလုံးမှာကျွန်တော်တို့မြင်ခဲ့ရတာမဟုတ်စကားပြောခဲ့ရတာမဟုတ်ဆိုတော့သူ့အနေနဲ့အထီးကျန်မှုတော့ကျွန်တော်တို့ဟိုရင်ဆိုင်ရတယ်ပေါ့နော်ဟိုကျင်းနေတာတော့လူကဒါလူ social animal လို့ပြောကြတယ်လူရဲ့ social animal ပဲဖြစ်တယ်ဒီလူမှုရေးမှာလူကအုပ်စုနဲ့နေတဲ့တဲ့တော့မိသားစုဆိုလည်းခင်လွယ်စိတ်ရှိအဲ့ဒါတွေအကုန်လုံးအဆက်ဖြတ်ခံပြီးအထီးကျန်ကျန်ထားတာဒါလူကိုဘာမှမနှိပ်စက်ဘူးလို့သူတို့ဟိုစစ်ကောင်စီဘက်ကပြောတယ်ဆိုရင်တော့မှအဲ့အထီးကျန်မှုကတော့သူ့တမင်ကိုလှုပ်ထားတယ်ဆိုတာမျိုးရင်ဆိုင်ရတာဒါဆိုအသက်ရဲ့နောက်ဆုံးပိုင်းအချိန်နေဒီအသက်80ရှိနေပြီအသက်80နီးနေပြီဒီအဖွားကိုတယောက်ကိုလူလောကနဲ့အဆက်ဖြတ်ပြီးဘယ်သူနဲ့မှပေါင်းသက်ဆက်ဆံမလုပ်ဘဲတယောက်ထဲအထီးကျန်ထားတာအဲ့ဒါတကူကတော့
ဟိုစိတ်ပိုင်းဆိုင်ရာအတော့ကျွန်တော်တို့စဉ်းစားကြည့်ရင်လည်းမခံစားနိုင်ဘူးဒါတော့အကိုတို့သိရဲ့အရင်ဟိုဟာပြီးခဲ့တဲ့ကာလ NLD အနာရတဲ့ကာလတုန်းကကျွန်တော်တို့ကဝေဖန်တယ်မဟုတ်ရင်အကိုတို့လည်းဒါသဘင်ဂီတာအရာဝေဖန်တယ်ကျွန်တော်တို့လည်းနိုင်ငံရေးအရာဝေဖန်တယ်သို့တော်စိတ်ထဲမှာတော့ရှိတယ်အဲ့ဒီအချိန်မှာမေလုံနေတဲ့လူတွေအခု3နှစ်တော်ကာလထောင်ထဲကိုကြာထောင်ထည့်ထားတာထောင်ထဲမှာထည့်ထားတာအသက်80ရှိနေပြီဖြစ်တဲ့ဒါအသက်80နီးပါးရှိနေဖြစ်တဲ့ဟိုအဖွားတို့တယောက်ကိုထည့်ထားတာဒီအမေကိုကြီးကိုထည့်ထားတာတစ်ချိန်လုံးကအာနာရှိနေတော့သူအာနာရှိနေတော့မေပါလို့ပြောနေတဲ့လူတွေအခုချိန်မှာမေ့ပြီးတော့ပြေးမှာပြောသလိုနေနေကြတာလေအများကြီးတွေ့ရတာကျွန်တော်တို့စိတ်မကောင်းကျွန်တော်တို့တစ်ချိန်လုံးကမေမေလို့ကိုတိုင်းလို့ဟောကျွန်တော်တို့ဝေဖန်ထောက်ပြစရာရှိရဝေဖန်တယ်သို့တော့အဲ့လိုမေနဲ့ကျွန်တော်တို့မှာဟိုအနာလည်းမသွားခဲ့သလိုအခွင့်အရေးလည်းတောင်းခဲ့တာမျိုးမရှိဘူးဘာမှလည်းမျှော်ကိုခဲ့တာမရှိဘူးချစ်တာပဲတည်ရပြီးတော့သူဒီတိုင်းပြေပေါ်မှာပေးဆပ်မှုကိုကျွန်တော်တို့တတ်မှုထားအခုချိန်ဒီကျွန်တော်မမေ့ဘူးအခုချိန်မှာတော့မေ့နေကြတဲ့လူတွေရှိရတော့တော်လိုင်းကြီးကိုဝိုင်းတွန်းကြဖို့တော့လူတွေအဲ့ဒီလူတွေကိုလည်းတတိပေးကြဖို့လူတွေဟုတ်ကျွန်တော်တို့အဲ့ဟိုကွန်မင်းသွေးပြောသလိုကျွန်တော်အထီးကျန်မှုတွေအဲဒီမေဦးကြီးကဟိုဒီချိန်မှာကျမ်းမာရေးလဲဟိုဒါပေမဲ့ရှေ့မှာတော့ကျွန်တော်တာတကားတွေကြားမှုတာတော့ໃຈထီးဦးတောင်ပေါ်လူငယ်တွေပျောက်သေးဘူးဟလာအမေစုကရောက်အောင်တက်တယ်မမောမပန်းတက်တယ်ဒီလူကျမ်းမာရေးတော့ရှိတယ်ဒါပေမဲ့အခုကအသက်80နာရောက်နေပြီကျွန်တော်ကအထီးကျန်မှုဆိုတဲ့ဟာမှလည်းပြည်သူတွေ့လို့ရှိရင်အဲတကယ်ကိုကျွန်တော်တို့ရင်ထဲတစ်လုံးသေးနှလုံးသားထဲကဟိုနွေ့နွေ့ထွေးထွေးဆက်ဆံတယ်ဆိုတာကျွန်တော်မျက်လုံးတွေကစကားပြောတယ်နောက်ရှေ့မှလည်းအဲအကျယ်ကျုပ်အချင်းကျုပ်တွေနေခဲ့ရတဲ့အခါမှလည်းဖြတ်ကျော်တယ်ဆိုတော့တရားနဲ့အမေစုကဟိုဒီတရားဒီဘာသာရေးကလည်းတရားရှိတယ်လို့ကျွန်တော်ကတော့မြင်တယ်အဲ့တော့ဟိုဒါဟုတော့မေစုဖြတ်ကျော်နိုင်မယ်လို့တော့ထင်တာပေါ့เนาะကျွန်တော်တကူကြီးအတွေးပါပြီးခဲ့တဲ့ဒီဟိုအနာသိမ့်မှုမတိုင်ခင်အရင်အကျယ်ကျုပ်ကာလတော့ငါဒေါန်ဆန်းစုကြည်ဒီကဒီအထဲမှာအကျယ်ကျုပ်အေးစစ်စစ်နေရတယ်ဆိုစစ်ကောင်စီရဲ့သတင်းစာတွေမှာစောင်းမတွေမှာရေးကြလူတွေကသာစိတ်ပူနေတာဘာမှမဟုတ်သူမှအချိန်တိုင်းအီရိုဝေလေးကလိုက်ဆန်းနီယာတီးလိုက်ပေါ့เนาะဒီလူတွေရဲ့အဲ့ဟိုဒီဝါရပကနာဝါရဖြတ်ပြီးတော့ပုံဖြတ်တဲ့ဥစ္စာသူပြန်လွတ်လာတယ်2012မှာအဲ့ရတယ်ဒါလူတွေရဲ့စိတ်ထဲမှာဒီကောင်တွေကိုယုံကြည်နေတဲ့စိတ်သာရှိခဲ့ဘယ်သူမှတော့ဆန်းစုကြည်နေအောင်သွားစရာအကြောင်းမှမရှိဘူးဒါပေမဲ့ဒီမတရားတဲ့လူတွေဘလောက်ပဲသူ့ပေါ်မှာနာမည်ဖြတ်ခဲ့သည်ဖြစ်စေသူလည်းပြန်လွတ်လာအောင်တနိုင်ငံလုံးဩဩတောင်းနေနဲ့ကြိုးစားကြတာအဲ့တော့ကျင်းနေတာအနေထိုင်အနေမှန်နဲ့စိတ်ထားမှန်နဲ့ယက်တီချက်မှန်နဲ့အဲ့လိုလူမျိုးကတော့ဘယ်သူမှပုံဖြတ်လို့မရဘူးတခုပဲကျွန်တော်ဆိုရင်ကျမ်းမာကြီးဆိုရင်လည်းဒီလောက်အကြာကြီးအဖန်ခံထားတာဒီတစ်ခေါက်ကထောင်ထဲမှာထီကိုရောက်ထားတာဖြစ်တဲ့အတွက်အဲဘာပဲဖြစ်ဖြစ်တော့ကျမ်းမာကြီးဆောင်းချောင်းဟိုဟာကျမ်းမာကြီးကုတုကုတ်သူဆောင်းချောင်းတာတော့သူဟိုတော်တော်လေးကောင်းပါအရင်တော့ကျွန်တော်ခုနပြောလို့ပဲဆန်နီယာတီးရတို့အီရိုဘစ်ကလည်းဘာမထင်ဘူးပေါ့တော့ဘာလောက်တာလဲပေါ့ဟုတ်တယ်တော့အထီးကျန်အောင်သူ့ကိုတမင်ထားတာအနေနဲ့သူဂီတနဲ့သူ့ဟာသူကုစားမယ်ချိန်တိုင်းတရားထိုင်မယ်တော့အာကစားရဟိုဒီကျမ်းမာကြီးထိမ့်သိမ့်တဲ့အနေနဲ့အာကစားလည်းအမြဲတမ်းလုပ်တယ်လို့ကျွန်တော်သိရတယ်ပေါ့ဟုတ်ကဲ့အဲ့ဒါကိုမှပုံဖြတ်ပြီးအီရိုဘစ်ကလည်းဘာလျှောက်ပြောနေတော့ဒီကောင်ကြီးရဲ့အခြေအတိုင်းပေါ့ဘာဖြစ်သူကိုသူတော့ဆောင်းရှောက်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ပါဟုတ်နောက်ဟိုကိုမင်းသေးအမှတ်တရတခုရှိသေးတယ်လို့ဆိုတော့ကျွန်တော်နဲ့စကားပြောပြီးဟုတ်ဟုတ်ကဲ့အဲ့ဒါလေးကကျွန်တော်ဌာနလားမသိဘူးတရင်ဟိုတရင်ဌာနအင်တာဗျူးလုပ်ဖို့ပေါ့နော်တရင်ဌာနကိုလိုက်ပို့ပေးရအဲ့ဒါကျွန်တော်ဘောရမှာတော့တသက်မှာနှစ်ခေါက်ရောက်ဘူးရဲ့အဲ့ဒီနှစ်ခေါက်ကဟိုအိမ်ထဲတီကိုအဲ့တစ်ခေါက်ကပထမဆုံးပဲရောက်ဘူးလားဟုတ်အာဒါ energy မှာတာဝန်ပေးထားတဲ့အကူတယောက်ကကျွန်တော်တို့နဲ့နိုင်ငံအမြဲတမ်းလုပ်နေတာပေါ့နော်။သူကကျွန်တော်ကိုလှမ်းဆက်တယ်။ယုံကြည်ရတဲ့သူနဲ့ပဲလာခဲ့ပါလို့ပြောတော့အာမင်းကိုခေါ်သွားခြင်းနဲ့ဟိုကဘယ်ကိစ္စလဲဆိုတော့မပြောဘူးလမ်းရောက်မှပြောမယ်။အရေးကြီးတဲ့ကိစ္စရှိရပေါ့နော်။လမ်းရောက်တော့ဒါသူ့ကိုတာဝန်ပေးထားတဲ့တရင်တော့တယောက် channel ကိုဟိုကပို့ပြီးပို့ပေါ့နော်။ဆိုတော့ဒီအဲ့တော့ကလည်းသူ့ရဲ့လူညိုရဲ့ channel ဝင်ထွက်တည်ပါလေလေဟိုကဂိတ်တွေပါချပြီးဟိုကဖြစ်နေတဲ့ကာလ။ဆိုတော့ကျွန်တော်တို့အဲ့ဒါအဲ့တရင်တော့ဒီခေါ်သွားပြီးတော့ထဲကိုရောက်အောင်ပို့ပေးတယ်အဲ့ကာလမှာကျောင်းမထင်အောင်ဝတ်စားခဲ့လို့ပြောဟိုကငိုတိုင်းပဲဝတ်ခဲ့လို့ပြောတာအဲငိုတိုင်းဆိုတာလမ်းသေးပုံစံပဲဝတ်ခဲ့ပေါ့ကျွန်တော်ကလက်မှာလဲဂွင်းတွေကွာတွေခါမှာလဲချင်းနေတယ်ကပတ်မှာလဲအပန့်အသီးအချွန်တက်တည်နေဝတ်သွားကိုရောက်တဲ့အချိန်မှာသူနဲ့စကားပြောတော့ကိုကဒီတရုတ်ပြတ်အဝတ်စားပုံစံနဲ့ဖြစ်နေတာတကယ်တော့တရုတ်ပြတ်မဟုတ်ပါဘူးလူငယ်လဲဒီလိုဝတ်တာသူလက်ခံတယ်အဲ့ဒီပုံမှာအဲ့ဒီဝတ်စားပုံဘာမှမပြောဘူးဘာပြောလဲဆိုတော့လက်ထဲမှာအဲ့လိုစလိဟိုပါစလိဘူးထည့်ထားတော့စလိဘူးအရာဘောင်းမိမှာထင်းနေရတယ်ဟုတ်ဒါစလိမတောက်နေစလိတောက်လို့မရအောင်အများကြီးတောက်လို့မရအောင်နော်ဟုတ်ကဲ့ပြီးတော့အဲ့တော့တိုက်ချီတို့ကတည်တည်လေးတိုက်ချီတို့ပြေးထွက်လာတဲ့အချိန်မှာလဲသူခွေးလေးကိုဖမ်းပြီးတော့သူခြိထားပြီးဒါအထဲဝင်နေအနီးအလုတ်သွားလုပ်အောင်မယ်ဆိုသူနဲ့နှစ်ယောက်တည်းအလိုအနီးကစကားပြောအဖွဲစည်းလိုက်မဟုတ်ဘူးကောနော်အနီးကစကားပြောဘူးကအဲ့ဒါပထမဆုံးပဲကျွန်တော်အထဲမဝင်ခဲ့ဘူးပါဆိုကျွန်တော်
သူ့အာနာလေသူ့အလုတ်လုံနေဖြစ်နေတယ်ချန်ဘီနာမြခင်းမှာပဲကျွန်တော်ဟိုကံဘတ်ကိုကြည့်ပြီးလိုက်ကြည့်ပြီးစလိတ်တောက်တော့ဒီမှာဟိုသူစကားပြောပြီးပြန်လာတော့လေတခုတ်တည်းလာနှုတ်ဆက်တယ်ဒါလိုက်ပို့ပေးတာဒါနိုင်ငံလောကတွေကလူငယ်တယောက်ပဲဖြစ်မယ်ဆိုပြီးတော့သူဟိုတခုတ်တည်းကိုလာနှုတ်ဆက်တာအဲဒါဟိုကြောင်းတက်နေရလားဟုတ်ကဲ့ဆိုတော့အေးကောင်းနေပေါ့နော်ဟိုဂီယူတက်ဆိုင်လောက်ကြပါအဲ့လိုပြောရပေါ့ဘာဖြစ်ဖြစ်ကျွန်တော်ကိုသူမသိဘူးကျွန်တော်နဲ့လည်းတခါမှအဲ့လိုရင်းနှီးနေရလဲမဟုတ်ဘူးဟုတ်အဲအလုတ်ကိစ္စအပေါ်မှာလူငယ်တယောက်ကိုသူတံမိုးထားတယ်ဟိုသူနဲ့တိနေတဲ့သူကိုနှုတ်ဆက်တဲ့အပြုံမှာတပူတကအပြင်စင်ဝင်အောက်ထပ်ထွက်လာပြီးတော့ထပ်ပြီးတော့ဧည့်သည်လိုက်ပို့နေနှုတ်ဆက်တာပေါ့နော်ဟုတ်ဒါလူကြီးတယောက်အနေနဲ့ကိုနဲ့တိတိမတိတိဒါပေမဲ့ဒီဟိုနိုင်ငံရေးလုပ်နေတဲ့လူငယ်တွေအပေါ်မှာတံမိုးထားဆက်ဆံတယ်ဒီတော်လိုင်းရေးအပေါ်မှာအမှန်တရားဘက်မှာရက်နေတဲ့လူတွေတံမိုးထားဆက်ဆံတာတော့တွေ့ရတယ်ဘာကောင်မှမဟုတ်ပါဘူးဆိုရင်အဲ့လိုမျိုးဘာလို့ဆိုလို့ရှိရင်အဲ့လိုဆက်ဆံမလာဘူးအနားလောင်ကက်လို့ရအောင်ဟုတ်ဟုတ်အဲ့တော့ကျွန်တော်တို့ဟိုဒါကတော့ဟိုကိုမင်းတို့ရနေပြီးတော့လူလူကောင်းဆောင်တဲ့ဒါလေးတွေကကျွန်တော်တို့တည်ငါအခိုက်တက်လေးဆိုပေမဲ့တသက်လုံးရင်ထဲမှာကိုမင်းတို့အခုပြောလဲအဲ့ဒီအချိန်တော့ကာလကိုပြန်ပြန်ရောက်มาပဲเนาะသူနှုတ်ဆက်ခဲ့တဲ့အပြုံးတွေသူရဲ့လေးစားမှုတွေနောက်ရှေ့မှာအဲចောင်းသူတယောက်ပန်းဦးကြွက်ဝဲပေမဲ့သူတံပိုးထားတဲ့ပစ္စည်းလေးပေမဲ့လူငယ်တွေကိုပူပြီးတံပိုးထားတယ်ပြောရမယ့်အကြောင်းအရာတွေဂယူးဆိုင်တယ်လှုပ်ဆောင်ရမှာအရာတွေဂယူးဆိုင်တယ်ဆိုတော့အမှတ်တရတွေကတော့ဒါတော်တော်ကိုမမေ့နိုင်စရာပါပဲဟုတ်အဲ့တော့ကျွန်တော်တို့ညီကိုတွေအခုလို့အချိန်ပေးပြီးတော့လူလူကောင်းဆောင်အတွက်ဟိုပြောကြခွင့်ရတာလဲဝမ်းသာပါလဲကိုမင်းသွေးအနေနဲ့ရောဗာများပူဆောင်းပြီးတော့ဟိုပြောကြခြင်းသေးလေနောက်ကျွန်တော်တို့ဆူတောင်းစကားလေးပြောပြပါဦးဟုတ်ကျွန်တော်တိုက်တွန်းခြင်းတာလည်းရှိပါတယ်ဆူတောင်းပေးခြင်းတာလည်းရှိပါဆူတောင်းပေးခြင်းတာတော့ဒီမွေးနေ့ရှင်ဟိုကျွန်တော်တို့အားလုံးခေါ်နေအမေစုပေါ့နော်ဒေါန်ဆန်းစုကြီးကိုပြောအနေနဲ့ကျွန်တော်တို့ကတော့ယုံကြည်တယ်အမှန်တရားမှာအမှန်တရားဘက်မှာတသက်လုံးပေးဆက်ထားတာဖြစ်တယ်ပြီးတော့သူ့ရဲ့မိသားစုသူ့ရဲ့ဒါတွေသူ့ရဲ့ခင်မုန်းတွေအားလုံးဆွန့်လွတ်ပြီးဗမာပြည်နိုင်ငံအတွက်လှုပ်ခဲ့ရဖြစ်အဲ့အကျိုးတွေကဘာပဲဖြစ်ဖြစ်ကံကံအကျိုးရကျွန်တော်တို့တစ်ချိန်မှာသူပြန်ခံစားရမယ်ဆိုတာကိုကျွန်တော်တို့ယုံကြည်တယ်အမှန်တရားဘက်ကိုလိုက်ခဲ့တဲ့အဲဒီကောင်းမှုကုသိုလ်တရားကြောင့်မလို့သူအသက်ရှည်ရှည်နေပြီးတော့ဒီဗမာပြည်နိုင်ငံအတွက်အများကြီးလုံနိုင်ပါစေလို့ကျွန်တော်အနေနဲ့ဆုတောင်းပါတယ်ဒါကတော့ဟိုဒီမွေးနေ့ရှင်ဒေါန်ဆန်းစုကြည်ကိုဆုတောင်းတာပေါ့နော်တိုက်တွန်းချင်တာတော့ခုနကကျွန်တော်ပြောရတဲ့မှာပါပါတယ်အခုလူလည်းအမြဲတမ်းလဲထောက်ပြဝေပါကြတယ်တစ်ချိန်လုံးကမေလို့ခေါ်ပြီးအနားမှာအနားပြလုံနေကြတဲ့ပုံကူများပေါ့နော်ပြီးတော့ဗမာတပီလုံးကိုအားလုံးမမေ့ကြဘူးပါကျွန်တော်တို့တိုင်းပြည်ကိုကောင်းအောင်လို့ဒီလိုအချိန်နေသည့်အာနာမသိငင်အချိန်နေသည့်ရောက်အောင်လို့လုပ်ပေးခဲ့တဲ့အမေကိုတယောက်ကထောင်ထဲမှာအခုချိန်ထိရှိနေတာဖြစ်တယ်အဲ့တော့အဲ့ရကိုမေ့ထားပြီးတော့ကျွန်တော်တို့စားရတောက်တာသွားရလာတာမှာတော်လိုင်းကြီးတစ်ခုလုံးကိုမေ့ထားပြီးတော့ဟိုစိတ်လွတ်လပ်လွတ်ပျော်ပြီးတော့အဲ့ဒီဘွိုင်းကော့ပစ္စည်းတွေတုံးတာဘွိုင်းကော့နေရာတွေသွားတာပြီးတော့စစ်ကောင်စီရဲ့ပတ်သက်နေတဲ့လူတွေနဲ့သွားပေါင်းတာမျိုးမလုပ်ကြပါနဲ့အဓိကကိုယ်လက်ပြကိုလုံးမို့နောက်ပြီးတော့တိုင်းမျိုးပေးဆက်သွားတော့ဆန်းစုကြည်မျက်နှာကိုထောက်ထားပြီးမျက်နှာနာကြပါလို့အားနာကြပါလို့ပြောချင်ပါတယ်ဗျကျေးဇူးတင်ပါဟုတ်ကျွန်တော်တို့ဒါကတော့မွေးနေ့ရှင်အတွက်ကောမွေးနေ့ရှင်နားမှာမေလုပ်ခဲ့တဲ့လူတွေရောကျွန်တော်တို့လူပညာလောကပူဆိုးတာပေါ့ကြောက်စရာတိတ်ကောင်းတာအများကြီးပေါ့နော်ကိုတွေ့အဒီနဲ့ဓာတ်ပုံရိုက်ရရင်ဥစားကနာအများတိုင်းပြောတယ်တင်ပြောပါပြီဆိုတဲ့လူတွေကအခုတော့ကန့်စီသူနဲ့တွဲပြီးစစ်ကားတွေရိုက်နေပေါ့နော်ဒါတွေတော့တားလိုက်ပါတော့အမှုသူအကြောင်းတွေမပြောတော့ပါဘူးမွေးနေ့ရှင်ကျမ်းပါပါစေချမ်းသာပါစေလို့ကျွန်တော်ညီကိုတွေဆုတောင်းပေးတယ်နောက်ကျွန်တော်တို့ကိုမင်းသွေးတို့ကိုနောက်ចောင်းသားလူငယ်တွေရောတနိုင်ငံလုံးမှာရှိတဲ့ဟိုပြည်သူလူထုတွေရောဒီလူသားအကျန်းဖတ်မှုမဖြစ်ခဲ့လို့ရှိလို့ရှိရင်ဒီအမေအိုကြီးကိုကျွန်တော်တို့အားလုံးရဲ့ရင်ထဲမှာဟိုထုတ်တာမပြောကြပါနဲ့ပြောရင်လည်းကျွန်တော်တို့ဟိုပြောလို့ရမှာမဟုတ်ဘူးတိုင်းပြည်ပေါ်သူထားတဲ့စေတနာဒါပေမဲ့ကျွန်တော်တို့စိတ်ထဲမှာတခုလည်းရှိအနားယူစေခြင်းတည်ပြီလေနော်ဟုတ်တယ်တကယ်ကတော့အသက်လည်းကြီးလာပြီဒီတက်ရွယ်ဘယ်သူမှမခိုင်းကြပါနဲ့တော့လို့သူကသူအေးစေစေသူကိုယ်ပိုင်ဘဝကိုအေးစေဖြတ်တန်းကြပါစေလို့ဟုတ်ကဲ့ဘာလို့ဒုက္ခတွေကခဏခဏရောက်ကြရှာတယ်သူရောက်ရတယ်သူပတ်ဝန်းစေစေမျိုးဆက်ပဲနော်ဟုတ်သားစီမျိုးဆက်ပါပဲဟုတ်ကဲ့အဲ့တော့ကျွန်တော်တို့ညီကိုနှစ်ယောက်အခုဒီအမတ်တရလူလူကောင်းဆောင်တဲ့ပတ်သက်တဲ့အမတ်တရလေးတွေကိုပြောကြတဲ့အခါမှာကြီးရှုပေးတဲ့အချိန်ပေးတဲ့ပြည်သူတွေအားလုံးရောနောက်တကဘာလုံးမှာရှိတဲ့လူလူကောင်းဆောင်ရဲ့မွေးနေ့ကိုမမေ့ဘဲနဲ့အရင်ကလိုပဲမွေးနေ့ရှင်ရှိတယ်လို့ကျွန်တော်တို့ဟိုပြည့်စုံအောင်เนาะအားလုံးအစမ်းကုန်လုပ်ပေးကြမယ်ပြည်သူများစွာယုံကြည်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ကတော့လူလူကောင်းဆောင်အများနဲ့ဆုတောင်းနေတယ်လို့ပဲတကဘာလုံးမှာရှိတယ်ကျွန်တော်တို့ခွန်ရသားသမီးအပေါင်းနှလုံးစိတ်ဝမ်းအေးချမ်းပါစေလို့ဆုမကောင်းတောင်းပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်ကျေးဇူးများတင်ပါတယ်